2016ခုနှစ်ဧပြီလကုန်အထိမြန်မာတနိုင်ငံလုံးမှာမော်တော်ဆိုင်ကယ်46သိန်းကျော်ကိုမှတ်ပုံတင်ပေးထားပြီးလိုင်စင်မဲ့မော်တော်ဆိုင်ကယ်တွေနဲ့တရားမဝင်ထပ်မံရောက်ရှိလာတဲ့လိုင်စင်မဲ့မော်တော်ဆိုင်ကယ်တွေကိုစီစစ်တွေ့ရှိပါကသက်ဆိုင်ရာတိုင်းဒေသကြီးပြည်내အစိုးရတို့ကဓာတ်ရိုက်တာဝန်ယူကြီးကြပ်ဆောင်ရွက်ဖို့ညွှန်ကြားထားပြီးဖြစ်တယ်လို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးတန့်စင်မောင်ကပြောပါရယ်ဇွန်လ3ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာပြည်မဲဆန္ဒနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာဒေါခင်ဆိုးဆိုးကြည်မင်းမြတ်နဲ့ဆိုင်ကယ်တွေအခွန်ပေးဆောင်စီပြီးလိုင်စင်ထုတ်ပေးဖို့နဲ့တရားမဝင်တဲဆောင်ရောင်းဝယ်နေတဲ့ဆိုင်ကယ်၃ဘိန်းဆိုင်ကယ်နဲ့ကားတွေကိုဘလို့အေးအေးယူဆောင်ရွက်မလဲဆိုတဲ့မင်းမြတ်မှုကိုဖြေကြရမှာအခုလိုထည့်သွင်းပြောကြားခဲ့တာပါပြည်အောင်စုဝင်ကြီးကပြည်ရင်းကိုနီးလန်းအမျိုးမျိုးနဲ့တရားမဝင်ရောက်ရှိနေတဲ့မှတ်ပုံတင်မဲ့ဆိုင်ကယ်တွေကို1996ခုနှစ်ကစတင်ပြီး2014ခုနှစ်ဇွန်လလအထိ One Stop Service စနစ်နဲ့6ချိန်မှတ်ပုံတင်ဆောင်ရွက်ပေးခဲ့ရာဆိုင်ကယ်အစည်းအဝေးပေါင်း32သိန်းကျော်ကိုမှတ်ပုံတင်ပြီးဖြစ်တယ်လို့ပြောပါရယ်တရားမဝင်လိုင်စင်မဲ့ဆိုင်ကယ်လက်ဝယ်ရှိနေသူတွေကို6ချိန်မြောက်တိုင်တိုင်အထိ One Stop Service စီမံချက်နဲ့ဖြေလျှော့ခွင့်ပြုဆောင်ရွက်ပေးခဲ့တယ်လို့သိရပါရယ်ဒီလိုလိုင်စင်မဲ့ဆိုင်ကယ်တွေတရားမဝင်ထပ်မံဝင်ရောက်လာတဲ့လိုင်စင်မဲ့ဆိုင်ကယ်တွေကိုစစ်စစ်တွေ့ရှိပါကဆောင်ရွက်မဲ့အခြေအနေကိုပြည်အောင်စုဝင်ကြီးဦးတန့်စင်မောင်ကအခုလိုပြောပါရယ်အထူးစစ်ဆေးက9000ကျပ်ယူပါအမှတ်ထားတဲ့ကနဦးမှတ်ပုံတင်ကနေရေစင်းကကြားတဲ့မှတ်ပုံတင်ကြားတဲ့မှုတွေကိုကောက်ထားပါအဲ့မှာဒေတာပေါင်းစည်းရဲ့90ရာခိုင်နှုန်းတို့မို့90ရာခိုင်နှုန်းအောက်မရောတဲ့ဒဏ်ငွေကောက်ပါတော့ခုနကပြောသလိုပြင်တွင်းသွားတဲ့တောသူတောင်သားတွေသိပြီးတော့ပြည်နာမလဲလို့တရားမဝင်ဒီလိုင်စင်မဲ့ဆိုင်ကိုဝယ်မိရင်မနစ်နာဖို့ရတဲ့ဒေတာပေါင်းစည်းရဲ့90ရာခိုင်နှုန်းတို့မို့90ရာခိုင်နှုန်းအောက်မရောသောဒဏ်ငွေကိုတတ်မှတ်အောက်ခံရမယ်ဒဏ်ချေပေးသွင်းခြင်းမပြုရင်တော့ဘုရင်ပြည်မှုဥပဒေအရသက်ဆိုင်ရာတရားရုံးမှာတရားစွဲဆိုပြီးတော့တည်တည်ခံဖြစ်တဲ့လိုင်စင်မဲ့မော်တော်ဆိုင်ကယ်ကိုပြည်သူ့ဘဏ္ဍာဖြစ်သိမ်းဆည်းသွားရမယ်။လိုင်စင်မဲ့ဆိုင်ကယ်ကိုအထက်ပါတိုင်းဆောင်ရွက်ပြည်နယ်ကုလားကုဆိုင်ညွှန်ကြားမှုဦးစီးဌာနမှာခုနပြောတဲ့စစ်စီက9000ကျပ်ကနဦးမှတ်ပုံတင်ကားတွေကောက်ခံရမယ်။အဲ့ဒီခါမှာနေပြည်တော်ကောင်စီရဲ့တိုင်းဒေသကြီးနဲ့ပြည်내ဆိုရတဲ့အနေနဲ့ရရှိလာတဲ့ပုံငွေတွေက25000ခန့်လုံးကိုပြည်တော်စုဘဏ္ဍာကိုသွင်းမယ်။ကျန်တဲ့ငွေတွေကတော့တိုင်းဒေသကြီးပန်းအောင်ဒီမှာပြည်တွင်းရမယ်ဆိုပြီးတော့ညွှန်ကြားထားပါအဲ့ဒါကတော့လက်ရှိဆောင်ရွက်နေတဲ့နောက်ဆုံးအခြေအနေဖြစ်ပါတယ်ဆက်လက်ပြီးပြည်တော်စုဝင်ကြီးကတရားမဝင်တယ်ဆောင်ရောင်းဝယ်နေတဲ့ဆိုင်ကယ်၃ဘိန်းဆိုင်ကယ်နဲ့ကားတွေပြည်ရင်းကိုရောက်ရှိနေတဲ့လိုင်စင်မဲ့ရှင်တွေအားလုံးကိုစီမံချက်တွေချမှတ်ခါရှောက်တခင်စစ်ဆေးတာဖမ်းဆီးအရေးယူတာတွေဆောင်ရွက်နေတယ်လို့ပြောပါရယ်